ချစ်တော်သတ္တရှင်ဓမ္မမိတ်ဆွေများမင်္ဂလာပါယခုလိုမင်္ဂလာရှိတဲ့ဘုရားကောင်းကြီးပေးတဲ့နေ့ရက်တင်မှာသင်တို့အားလုံးစိတ်ရောကိုယ်ပါရှင်လန်းဝမ်းမြောက်နိုင်ပါစေကြောင်းဆုတောင်းဆန္ဒပြုလိုက်ပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ဒီကနေ့လာမှလည်းပဲကျွန်တော်အားလုံးပေါ်မှာပြေဝဆုံလင်အောင်ပံ့ပိုးပေးတော်မူတဲ့ဘုရားရှင်ကျွန်တော်အားလုံးကိုချစ်ပြီးတော့ကျွန်တော်ရဲ့အသက်တာကိုလည်းပဲရွေးနှုတ်ကယ်တင်ခဲ့တဲ့ဘုရားရှင်ဒီဘုရားသခင်ရဲ့ဂုဏ်တော်နာမတော်ဒီကျွန်တော်အားလုံးပေါ်မှာကြည်မြတ်လာပါတယ်ကြည်မြန်မာလာတော်ဖုရားရှင်ရဲ့ဂုဏ်တော်နာမတော်ကိုလည်းပဲဒီမှာရှိတဲ့ချစ်တော်မိတ်ဆွေများအားလုံးလည်းပဲလုံးဝစိတ်ရောကိုယ်ပါရှင်လန်းပြီးတော့တကယ်ပဲဖုရားရဲ့ဂုဏ်တော်နာမတော်ကိုချီးမွမ်းနိုင်ကြပါစေကြောင်းဆုတောင်းဆန္ဒပြုလိုက်ပါတယ်ချစ်တော်မိတ်ဆွေပေါင်းတို့တကောတော်ရှင်ဖုရားရှင်သည်သင်တို့ပေါ်မှာအလုံးအမပင်ကောင်းမြတ်တော်မူပါတယ်သင်တို့ရဲ့အသက်တာကိုလည်းပဲနေရစဉ်တိုင်းလုံးဝเนาะအကြည့်ရှုမပြတ်ဖဲနဲ့သင်တို့ကိုဆောင်မပို့ဆောင်နေပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာအချိန်အခါကာလတလျှောက်လုံးမှာဘယ်တော့မှမေတ္တာမပြတ်ဖဲနဲ့ကြွယ်ကာခဲ့တဲ့ဖရာရှင်ရဲ့ဂုဏ်တော်နာမတော်ဟာကျွန်တော်တို့အတွက်ကြီးမြတ်နေတဲ့ခါမှာကျွန်တော်ရဲ့အသက်တာကလည်းပဲအဲ့ဒီဖရာကိုအားလုံးကတိုးဝင်ချစ်ကပ်ပြီးတော့စိတ်ကပ်ကြပြီးတော့ဖရာရဲ့ရှေ့တော်ပေါ့မှာတကယ်ပဲဆုတောင်းခြင်းမှုအမြဲပြုခြင်းနဲ့ဖရာရဲ့ဂုဏ်တော်ကိုချီးမွမ်းနိုင်ကြတဲ့ဖို့ရန်အတွက်အရန်ရည်ကြီးတယ်ဆိုတဲ့အကြောင်းချစ်တော်မိတ်ဆွေများသိရှိဖို့အရန်ရည်ကြီးပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေပေါင်းတို့ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့တက်တာမှာဆိုရှင်ဖခင်ရဲ့ကြီးတော်ကိုကျွန်တော်အားလုံးကနေ့ရက်စဉ်တိုင်းအောက်မေ့ရမယ်တဲ့နော်။အောက်မေ့ရမယ်။ဖခင်ကကျွန်တော်ကိုဘလို့ခြေဆုတော်ကရုဏာတော်ချီးမြှားလာတဲ့ဖခင်ကဘလောက်ချီကျွန်တော်တို့ကိုပို့ဆောင်ခဲ့တဲ့အခါမှာဖခင်ရဲ့ကြီးတော်ကဘလောက်ကြီးမားခဲ့တယ်လဲ။အတိတ်တုန်းကဖခင်ပို့ဆောင်ခဲ့တယ်တရက်ပြီးတရက်ဘလုံးမှအခက်အခဲတွေမရှိအောင်ဖခင်ကပို့ဆောင်ခဲ့တဲ့အရာတွေအားလုံးကိုပြန်စဉ်းစားကြည့်လိုက်ပါအတိတ်ကိုပြန်မြင်အောင်ကြည့်လိုက်အတိတ်ဘဝတုန်းကကိုရရှင်ပြားပို့ဆောင်ခဲ့တာဟိုကျွန်တော်ငယ်စဉ်တောင်ချီကလေးဘဝနေစပြီးတော့ဒီအသက်ရွယ်ကနေမှ2020 2021 2022စသည်အားဖြင့်ယခု2023စသည်အားဖြင့်ဖခင်ကပို့ဆောင်ခဲ့ပြီဖခင်သခင်ရဲ့ကောင်းမြတ်တော်မူတဲ့စုကျေးစုတွေဘလောက်ကြီးမားသလဲအတိတ်ဘဝကိုမြင်အောင်ကြည့်လိုက်တဲ့ခါမှာဖခင်ရဲ့ကောင်းချီးတွေလူတိုင်းခံစားခဲ့ရတယ်မိသားစုတိုင်းခံစားခဲ့ရတယ်အသင်းတော်တိုင်းခံစားခဲ့ရတယ်နော်လူတိုင်းကတို့ရှင်ဖခင်ရဲ့ကောင်းချီးကိုမြင်နိုင်ဖို့ညာအတွက်ကအရန်ရည်ကြီးတယ်နော်ချစ်တော်မိတ်ဆွေပေါင်းတို့လာမယ့်အနာဂတ်မှာလည်းပဲဖခင်တင့်ကိုဆက်လက်ပြီးတော့ကြည်ရှုဆောက်ရှောက်ပို့ဆောင်အောင်ပါပဲယခုပြည့်စုံပံကာလမှာလည်းပဲဖခင်တင့်နဲ့အတူရှိနေတယ်ပဲဒါကြောင့်ဒီနေ့ကျွန်တော်ရဲ့တက်တာမှာဖခင်ကကျွန်တော်ကိုဘယ်တော့မှစွန့်ခွာမသွားဘဲနဲ့အမြဲမပြတ်ကျွန်တော်နဲ့အတူရှိနေတဲ့ခါမှာကျွန်တော်တို့ကတို့ရှင်ဖခင်ကိုမစွန့်ခွာဘဲနဲ့ဖခင်နဲ့တူလက်တွဲဖို့ရန်အတွက်ဆန္ဒရှိဖို့ပဲအရေးကြီးတယ်။ဒါကြောင့်ဖခင်သခင်ကကျွန်တော်တို့ကိုအမြဲတမ်းပဲဆောင်မပို့ဆောင်တဲ့အခါမှာသင်နဲ့တူငါရှိတယ်ဆိုပြီးတော့ပြောပြထားတယ်။မစွန့်ရင်နဲ့မကြောက်နဲ့။သင်နဲ့တူငါရှိတယ်။သွားလေရရာ၌သင်နဲ့တူငါပါရှိတယ်ဆိုပြီးတော့ဖခင်သခင်ကတို့ရှင်တကယ်ပဲကျွန်တော်တို့ကိုဂရိကဝတ်တွေနဲ့ပြောထားတာဖြစ်တယ်။ဒီတို့ကြောင့်ယနေ့ကျွန်တော်ရဲ့အသက်တာကားလို့ရှင်ကျွန်တော်တို့နဲ့အတူရှိတဲ့ဖခင်ကိုကျွန်တော်အမြဲတမ်းပဲဥထိတ်ထားပြီးတော့ဥထိတ်ပန်းပြီးတော့ဖခင်ကိုကိုးကွယ်ဖို့ရန်အတွက်ဒီနေ့ဆန္ဒပြုဖို့ရန်အတွက်အရန်ရည်ကြီးပါတယ်ချစ်တော်မိတ်ဆွေပေါင်းတို့ဒါဒီနေ့ကျွန်တော်ရဲ့အသက်တာမှာလို့ရှင်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9ပိုင်းငယ်15မှာပြော၍မကုန်နိုင်သောဖခင်သခင်ဤစုကျေးဇူးတော်ကိုအောက်မေ့၍ချီးမွမ်းခြင်းရှိသည်တည်းဒီနေ့ကျွန်တော်ရဲ့အသက်တာကားလို့ရှင်ဖခင်ရဲ့ပို့ဆောင်ကောင်းချီးတွေကပြောလို့မကုန်ဆုံးနိုင်ဘူးစင်သားကြည့်ပါမိတ်ဆွေနေနဲ့ပြောခိုင်းမယ်ဆိုရင်စာအုပ်တအုပ်ရေးလဲကုန်နိုင်မှာမဟုတ်ဘူးနတ်အုပ်ရေးလဲကုန်နိုင်မှာမဟုတ်ဘူးမိတ်ဆွေရအသက်တာကိုပြောတဲ့ခါမှာဆိုရှင် record လုပ်တဲ့ခါမှာဆိုလို့ရှင်လဲပဲယနေ့သုံးနေတဲ့ memory stick တွေထဲမှာဆိုရှင် git ပေါင်းမြောင်များစွာထည့်ရင်လဲပဲကုန်နိုင်မှာမဟုတ်ဘူးဘာကြောင့်လဲဖရာသခင်ကျွန်တော်တို့ကိုတစ်စက္ကန့်တွင်းမှာပို့ဆောင်ခဲ့တဲ့ကောင်းကြီးစင်သားကြည့်လိုက်ပါဦးကျွန်တော်တို့မျက်စိတမိတ်ထွင်းမှာဖခင်ပို့ဆောင်ခဲ့တဲ့ကောင်းချီးပြန်စင်းသားကြည့်လိုက်ဦးဘလောက်ကြီးမားသလဲဒါကြောင့်ပြောလို့မကုံနိုင်တဲ့ဖခင်ရဲ့ကောင်းချီးတွေကိုကျွန်တော်တို့ခံစားရတဲ့ခါမှာအဲဒီစုကျေးသူတွေကိုအောက်မေ့ပြီးတော့ချီးမွမ်းပါတဲ့ချစ်တော်မိတ်ဆွေပေါင်းတို့ဒါချင်းကုန်နှုတ်ပိတ်ပြီးတော့နေဖို့မဟုတ်ဘူးကျွန်တော်ဘုံမှာဖခင်ကဘလောက်ကောင်းကြီးမြတ်သလဲကျွန်တော်ဒီနေ့ဒီချိန်ခါဒီအသက်ရှင်ခွင့်ရတယ်ဒီလိုအောင်မြင်ခွင့်ရတယ်ဒီလိုမျိုးယက်တည်နိုင်ခွင့်ရတယ်ဒီလိုမျိုးသွာလာလှုပ်ရှားနိုင်ခွင့်ရတာအဲ့ဒါဘုသူစုကျေးသူလဲဖခင်ရဲ့စုကျေးသူတွေဖြစ်တယ်ဒါကြောင့်ကျွန်တော်ဝမ်းမြောက်တယ်ဆိုပြီးတော့ဒီနေ့ကျွန်တော်ရတတ်တာကတကယ်ပဲဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုဝါကြွားဖို့ရန်အတွက်
ပြောဖို့ရန်အတွက်ကကျွန်တော်ရဲ့နှုတ်ကနေမှကျွန်တော်ရဲ့ဟန်ပန်မူရာကနေမှတကယ်ပဲထုတ်ဖော်ဖို့ရန်အတွက်အရင်ကြီးတယ်ရင်ကုန်နှုတ်ပိတ်ပြီးတော့ကျွန်တော်ခံစားတဲ့ကောင်းချီးတွေကိုရင်ကုန်နှုတ်ပိတ်ပြီးတော့ဘာမှမပြောဘဲမဆိုဘဲနဲ့နေဖို့မဟုတ်ဘူးအောင့်မိတ်ပြီးတော့ဘာလုပ်မလဲချီးမွမ်းရမယ်တကယ်ပဲဝမ်းမြောက်ဝမ်းသာစွာနဲ့ကျွန်တော်အားလုံးကချီးမွမ်းရေအတွက်ဖို့ရန်အတွက်အရင်ကြီးပါတယ်ချစ်တော်မိတ်ဆွေပေါင်းတို့ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာမှာတော့ရှင်ဖခင်သခင်ကရှင်ရာကုတ်ခန်းကြီးတစ်ပိုင်းငယ်စကွန်းနေပါလေဆိုရှင်လည်းပဲကောင်းမြတ်ဆုံးနေသောသုကျေသူရှိသမျှတို့သည်အလင်းဤအဖထံတော်ကတန်ရောက်သည်ဖြစ်၍အထက်ရမှလာကြ၏ထိုအဖသည်ရွေလျောတင်းရင်ချင်းမရှိပြောင်းလဲခြင်းမရှိအရေးနှင့်ကင်းလွတ်တော်မူ၏ပြောင်းလဲခြင်းအရေးနှင့်ကင်းလွတ်တော်မူ၏ဒီနေ့ကျွန်တော်အားလုံးကမနေ့ရက်နေ့နောင်ကာလပြောင်းလဲခြင်းမရှိတဲ့ဖခင်အစင်မြတ်တီရှိတော်မူတဲ့ဘုရားကိုကျွန်တော်ကိုးကွယ်နေရတာဘလောက်ဝမ်းသာစရာကောင်းတယ်လေလောကမှာကျွန်တော်ရဲ့အသက်တာကလူရယ်လို့ဖြစ်လာတဲ့ခါမှာဒီနေ့ချစ်တော်မိတ်ဆွေပေါင်းတို့သင်ကအခြားသောဘာသာတရားမှာကိုးကွယ်နေသည်ဖြစ်စေဒီနေ့ဒီသတင်းစကားကိုကြားတဲ့ခါမှာသင်ကိုဖန်ဆင်းတဲ့ယနေ့မနေ့နောက်ကာလပြောင်းလဲခြင်းရှိတဲ့ဘုရားကိုသင်ကိုးကွယ်ကြည့်လိုက်ပါသင်ကတော့ရှင်ဗုဒ္ဓဘာသာပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ပါစေဒီနေ့ကျွန်တော်အားလုံးလူသားတိုင်းကိုးကွယ်ရမယ်ဖရားသည်ထာဝရဖရားရှင်ယနေ့မနေ့နောင်ကာလတည်တော်မူတဲ့ဖရားကျွန်တော်တို့ကိုအသက်ပေးမယ်ဖရားကျွန်တော်ကိုပြန်လဲရွှေ့နှုတ်ကဲတင်တဲ့ဖရားအဲ့ဒီဖရားသခင်ကိုယနေ့ကျွန်တော်ဘာလို့မလဲကိုးကွယ်ဖို့ရန်အတွက်အရန်ရည်ကြည်တယ်ချစ်တော်မိတ်ဆွေပေါင်းတို့ခရစ်တော်ဖရားထာဝရဖရားရှင်ကခရစ်ယာန်ရဲ့ဖရားမဟုတ်ပါဘူးကျွန်တော်တို့ခရိယန်ဆိုတာလူတွေကနာမည်တက်ပြီးမှခရိယန်ဆိုပြီးတော့ဘာသာတရားဆိုတာဖြစ်ပေါ်လာတာဖြစ်တယ်။ခရိယန်ရဲ့ဖရားမဟုတ်ပါဘူး။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့ခရစ်တော်ယေရှုဖရားလဝါကားတဲ့မှာဆိုရှင်အသက်ပေးပြီးတော့ကယ်တင်ခဲ့တဲ့ဖရားဒီဖရားကဆိုရှင်လဝါကားတဲ့မှာဆိုရှင်အတင်တတ်ခံပြီးတော့လူစားတိလာရောက်ခံယူပြီးတော့ဒီကမ္ဘာလောကမှာလာရောက်ပြီးတော့အသေးခံခဲ့တာခရိယန်အတွက်ခရစ်တော်အသေးခံတာမဟုတ်ဘူး။ချစ်တော်မိတ်ဆွေပေါင်းတို့ခရိယံမှာလည်းပဲဂိုင်းကနာကများစွာရှိတယ်။အဲ့ဒီခရိယံဂိုင်းကနာအားလုံးအတွက်ခရစ်တော်သေခံတာမဟုတ်ဘူး။ချစ်တော်မိတ်ဆွေပေါင်းတို့ခရစ်တော်ဘုရားကခရိယံရဲ့ဘုရားမဟုတ်ပါဘူး။ဒီနေ့ကျွန်တော်ဘာသာတရားကြောင့်သာခရိယံဆိုပြီးတော့ခရစ်တော်ကိုကိုးကွယ်ကြတာဖြစ်တယ်။ခရစ်တော်ဘုရားသခင်ကဒီနေ့ကမ္ဘာပေါ်မှာရှိတဲ့လူသားအားလုံးရဲ့ဘုရားဖြစ်ပါတယ်။နော်။ဒါကြောင့်လူသားအားလုံးရဲ့ဘုရားဒီနေ့ကျွန်တော်ရဲ့အသက်တာမှာတို့ရှင်ခရိယန်တွေကိုးကွယ်လို့ခရိယန်ဖရားလို့လူတွေကတို့ရှင်မြင်နေကြတယ်အဲ့ဒါခရိယန်ဖရားမဟုတ်ဘူးချစ်တော်မိတ်ဆွေမိတ်ဆွေရဲ့ဖရားလည်းဟုတ်တယ်နော်မိတ်ဆွေရဲ့ဖရားလည်းဟုတ်တယ်ခရိယန်ရဲ့ဖရားလည်းဟုတ်တယ်အခြားသောဘာသာတရားအားလုံးရဲ့ဖရားဟုတ်တယ်ဒါကြောင့်လောကမှာတို့ရှင်အသက်ရှိထင်ရှားလူသားအားလုံးရဲ့ဖရားဟာခရိယန်ဖရားဖြစ်သောခရစ်တော်ယေရှုဖြစ်ပါတယ်နော်ဒါခရစ်တော်ယေရှုဖရားဖြစ်တယ်။ဒါကြောင့်ခရိယန်တွေကိုးကွယ်တဲ့ဖရားကကျွန်တော်ခရိယန်ပဲကယ်တင်ခြင်းပေးနိုင်တဲ့ပေးမှာမဟုတ်ဘူး။ကြံတဲ့သူတွေအားလုံးကိုလည်းပဲကယ်တင်ခြင်းစုကျေးဇူးကပေးတာဖြစ်ပါတယ်။ဒါဒီနေ့ကျွန်တော်ရသက်တာမှာကျွန်တော်ကိုးကွယ်ရမယ့်ဖရားဟာဆိုရှင်မနေ့ယနေ့နောင်ကာလပြောင်းလဲခြင်းမရှိတဲ့ဖရား။ရွေလျောတင်ရင်ခြင်းမရှိတဲ့ဖရား။အစင်အမြဲတည်ရှိအနိစ္စထာဝရတည်တော်မူတဲ့ဖရားသခင်ကကျွန်တော်ကိုးကွယ်ရမယ့်ဘုရားဖြစ်ပါတယ်။အဲ့ဒီဘုရားသခင်ကနေ့တိုင်းကျွန်တော်ကိုကောင်းချီးတွေနဲ့သွန်လောင်းချပေးနေတဲ့ခါမှာအစင်မြဲတည်တော်မူတဲ့ကောင်းချီးတွေနဲ့ကျွန်တော်ခံစားနေရတဲ့ခါမှာဘုရားပေးတဲ့စုကျေးဇူးကကျွန်တော်တို့ခရိယန်တယောက်ခရိယန်ရဲ့အတိုင်းဝိုင်းအတွက်ပေးတာမဟုတ်ဘူး။ဘုရားပေးထားတဲ့စုကျေးဇူးတွေကလောကသားအားလုံးတည်းပေးခဲ့တာဖြစ်တယ်။အဲ့ဒီရရှိတဲ့ကောင်းချီးမင်္ဂလာတွေသင်တို့တအိုးစီတအိုးစီကမကိုးကွယ်ရင်လည်းရရှိနေတဲ့ခါမှာအဲ့ဒီဖရားကိုကိုးကွယ်ချီးမွမ်းဖို့ရန်အတွက်ကကျွန်တော်တို့တာဝန်ဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေပေါင်းတို့ကျွန်တော်တို့ရဲ့အသက်တာကစာလင်ကျမ်းခန်းကြီး32ခွန်အငယ်ပိုက်ငယ်၄မှာဆိုလို့ရှိရင်ထာဝရဘုရား၌မွေးလျော်ခြင်းရှိလော။သို့ပြုလျင်စိတ်နှလုံးအလိုပြည့်စုံကြသောခွင့်ပေးတော်မူမယ်။ဒီနေ့ကျွန်တော်အားလုံးကခုနကပြောခဲ့ပြီ။ကျွန်တော်ခရိယံဖရားမဟုတ်ဘူး။ဖရားရှင်အနိစ္စတာဝရတည်တဲ့ဖရားကလောကသားတွေအားလုံးရဲ့ဖရားဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့တက်တာမှာလောကသားတွေအားလုံးကအဲ့ဒီထာဝရဖရားမှာမွေးလို့ချင်းရှိဖို့ရည်ကြီးတယ်။ထာဝရဖရားကို
မျက်မှောက်ပြုဖို့ရန်အတွက်အရန်ရည်ကြီးတယ်။ထာဝရဘုရားရှင်ကိုကိုးကွယ်ဖို့ရန်အတွက်အရန်ရည်ကြီးတယ်။ထာဝရဘုရားရှင်ကိုရှစ်ခိုးဖို့ရန်အတွက်ကြောဖို့ရန်အတွက်ထာဝရဘုရားရှင်ကိုပဲဆုတောင်းဖို့ရန်အတွက်ကအရန်ရည်ကြီးပါတယ်ချစ်တော်မိတ်ဆွေပေါင်းတို့။ဒါကြောင့်ထာဝရဘုရား၌မွေ့လျော်ခြင်းရှိပါတဲ့။ဘုရား၌ဒီထာဝရဘုရား၌မွေ့လျော်တဲ့သာသမီတိုင်းကားတို့ရှင်စိတ်နှလုံးအလိုပြည့်စုံရသောခွင့်ပေးမယ်ချစ်တော်မိတ်ဆွေပေါင်းတို့။ဒါကြောင့်ဒီနေ့အားပေးခြင်းနဲ့ကျွန်တော်တို့ရဲ့အသက်တာကားတို့ရှင်ဘုရားရဲ့ဆုကျေးဇူးတွေနဲ့ရရှိတာခဲ့တဲ့အခါမှာအဲ့ဒီဆုကျေးဇူးတွေကိုပြန်လဲပြီးတော့အောက်မေ့တတိယပါအောက်မေ့တတိယတို့နဲ့မကဘဲနဲ့အဲ့ဒီထာဝရဘုရားကိုကျွန်တော်ဘာလို့မလဲကိုးကွယ်ရမယ်ချီးမွမ်းရမှာဖြစ်တယ်ကိုတော်ဘုရားရဲ့ကောင်းမြတ်ခြင်းဆုကျေးဇူးကကျွန်တော်တို့ဘလောက်လူသားတွေအတွက်ကြီးမြတ်လှတယ်လူသားအားလုံးပေါ်မှာကြီးမြတ်တော်မူတဲ့ဘုရားတကောတော်ရှင်ကိုရဏန္တနဲ့ပြေဝဆုံလင်တော်မူသောဖုရားကဗာမိုးမြေစကြဝဠာအားလုံးကိုပိုင်တာတဲ့ဖုရားကျွန်တော်တို့လူသားအားလုံးကိုလည်းမိမိကိုယ်ကိုမိမိဘာမှမပိုင်ဘူးမပိုင်တဲ့အတွက်ကြောင့်မိမိကိုယ်တိုင်ကမိမိကိုယ်ကိုမိမိကြမ်းပါအောင်လဲမိမိတို့ကဆိုရှင်ချမ်းသာအောင်လဲဘလို့မှမလုပ်နိုင်ဘူးချိန်တိုင်ရင်ဆုံရှုံသွားတာပဲဒါပေမဲ့ကျွန်တော်တို့ကိုပိုင်တဲ့သူရှိတယ်အဲ့ဒါကထာဝရဖုရားဖြစ်တယ်ထာဝရဖုရားကယနေ့တင့်ကိုပိုင်တယ်တင့်ကိုဆိုင်တဲ့အတွက်ကြောင့်ယနေ့တင့်ကိုဆိုင်တဲ့တင့်ကိုပိုင်တဲ့ဖရာကိုဒီနေ့ကျွန်တော်ဘာလို့မလဲစက္ကပ္ပာအနံပါအနံပြီးတော့ကျွန်တော်ရဲ့တက်တာမှာဆိုရှင်ရှင်တန်မဲ့သွာလာမဲ့လှုပ်ရှားမဲ့ဆိုရင်ဖရာရဲ့ကောင်းမြတ်ခြင်းစုကျေစုကကျွန်တော်ပေါ်မှာအလွန်အမပြင်ပြည့်စုံကုန်လုံးရဲ့ရှိမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ချစ်တော်မိတ်ဆွေများအားလုံးကဘာသူကဘာသားများအားလုံးလူမျိုးမရွေးဘာသာမရွေးเนาะအစင်အတန်မရွေးနော်အားလုံးရဲ့ဘုရားဖြစ်တဲ့ထာဝရရှင်ဘုရားယနေ့မနေ့နောင်ကာလပြောင်းလဲခြင်းမရှိတဲ့ဘုရားရွေလျောတင်းရင်ခြင်းမရှိတဲ့ဘုရားအစဉ်အမြဲနှိပ်စာထာဝရတည်ရှိတော်မူတဲ့ဘုရားရှင်ကိုဒီနေ့ကျွန်တော်အားလုံးကကိုးကွယ်ပါမယ်ကိုရောထံကိုကျွန်တော်စီကပ်ပါမယ်ကိုရောကိုကျွန်တော်တောင်းလျှောက်ပါမယ်ကိုရောကိုပဲရှစ်ကိုကရော့ပူဇော်ပါမယ်ဆိုတဲ့စိတ်ဆန္ဒနဲ့ဒီနေ့ချစ်တော်မိတ်ဆွေများအားလုံးဘုရားရှင်ရှိတော်မောင်းပါအရောက်လန်းနိုင်ပြီးတော့တကလားဘုရားရဲ့ဂုံကြီးစွာကိုစိတ်နှလုံးထဲကနေမှစိတ်ပါကိုယ်ပါနဲ့ချီးမွမ်းရည်တွက်နိုင်ကြကုန်သောချစ်တော်မိတ်ဆွေများအားလုံးဖြစ်နိုင်ကြပါစေကြောင်းဆုတောင်းဆန္ဒပြုလိုက်ပါရစေ။ချစ်တော်မိတ်ဆွေများအားလုံးပေါ်ဘုရားကောင်းကြီးချပေးပါစေ။ခေတ္တကနာဆုတောင်းကြပါစို့။အထက်ကောင်းငယ်ဘုံတိုင်းတရှိမတော်ထရရှင်ဖာဘုရား။ကိုရောဘုရားသည်ယနေ့ကဘာပေါ်မှာရှိသောတိုင်းနိုင်ငံတည်တည်မှာရှိကြတဲ့လူသားမျိုးနွယ်အားလုံးရဲ့ဘုရားရှင်ဖြစ်ပါရစေ။ထာဝရအိဋ္ဌာထာဝရတည်တော်မူတဲ့ဘုရားဖြစ်တဲ့အတွက်ကြောင့်ယနေ့သားသမီးပေါင်းတို့သည်မိမိတို့ကိုဖန်ဆင်းတဲ့ဘုရားမိမိတို့ကိုအသက်ပေးပြီးတော့ကယ်တင်ခဲ့တဲ့ဘုရားရွေးနှုတ်ခဲ့သောရွေးနှုတ်ရှင်ဘုရားကိုယနေ့သားသမီးပေါင်းတို့သည်မိမိတို့ရဲ့ဘုရားဖြစ်ကြောင်းသိရှိပြီးတကလားကိုရောဘုရားကိုပဲကိုးကွယ်ဖို့ကိုရောဘုရားထံမှာပဲဆုတောင်းပန္နာပြုပြီးတော့ကိုရောဘုရားနဲ့တူပဲမွေးလျော်နိုင်ဖို့ရန်အတွက်ရောက်စီတိုင်းရဲ့စိတ်လုံးသားကိုပြုပြင်ပြောင်းလဲစေတော်မူပါသားမီးတို့ပေါင်းတို့သည်ကိုယ်တော်ဘုရားကိုတွေ့နိုင်တဲ့ကာလမှာရှာဖွေပြီးတကလမိမိရဲ့ကယ်တင်ပါရှင်မိမိတို့ကိုကိုးကွယ်သင့်တဲ့ဘုရားကိုပဲကိုးကွယ်စိတ်ကပ်ဖို့ရန်အတွက်ယနေ့မှစပြီးတော့စိတ်နှလုံးသားပြောင်းလဲပြီးတော့အသက်ရှင်နိုင်ဖို့မဆာပါကိုတော်ဘုရားသည်ခရိယံရဲ့ဘုရားမဟုတ်ပါလောကကဘာသားများအားလုံးရဲ့ဘုရားဖြစ်ပါတယ်ဒါကြောင့်လောကကဘာသူကဘာသားများအားလုံးတို့ဒီလည်းပဲမိမိတို့ကိုးကွယ်တိုက်တော်ဘုရားကိုတကယ်ပဲကိုးကွယ်ယုံကြည်ခြင်းအပြင်ရွေလျောတင်းရင်ခြင်းမရှိဘဲနဲ့သားမီးတို့ပေါင်းတို့ပေါ်မှာကြီးမြတ်လာတော်မူသောစုကျေးသူတို့မင်္ဂလာကိုပေးခဲ့တဲ့အခါမှာအဲ့ဒီစုကျေးသူတွေကိုအမြဲတမ်းအောက်မေ့တရိယချီးမွမ်းရေတွက်ထောပနာပြုနိုင်ကြတဲ့ဓမ္မမိတ်ဆွေများညီကိုမတော်မများကဘာသူကဘာသားများဖြစ်ဖို့ရန်တွင်သားမီးပေါင်းတို့ကိုလည်းဆက်လက်ပြီးတော့ကိုရှင်ပြားရွေးနှုတ်ကဲတင်တော်မှပြီးအကြောင်းတပါတော်သားတော်သခင်ခရစ်တော်ရဲ့နာမတော်ကိုမြှုပ်ပြီးဆုတောင်းပါရဖဗျာအာမင်